အလုံးမဲ့မင်္ဂလာညနေခင်းရောင်းရံခါသမယပါပဲเนาะဒီစီစဉ်ကိုတခက်နဲ့အားပေးဆောင်ရွက်ကြည့်ရှုနေကြတဲ့ခொနေအသားမီးအားလုံးလည်းကိုစိတ်နှပြကျမ်းမှချမ်းသာပါစေဒီစီစဉ်ဟာခொနေအသားမီးအားလုံးတို့အတွက်လက်တလောကိစ္စအမှန်တမျှမှာအကျိုးရှိစွာအသုံးပြုနိုင်ဖို့လွယ်ကူလိုက်တဲ့ရည်ရည်ရည်ကိုကျွန်တော်ဘဝအတွေ့အကြုံအရအချိန်ပေါင်းများစွာဆောင်ရွက်အောင်မြင်ထားတဲ့ရည်ရည်ရည်ကိုလမ်းညွှန်ပြပြပေးနေတဲ့ရည်ရည်အစီအစဉ်လေးဖြစ်ပါတယ်ကျွန်တော်တို့တွေဟာဘဝမှာလွယ်လွယ်ကူကူဘာမှမရကြပါဘူးငွေကြေးနဲ့ပဲပတ်သက်တဲ့ကိစ္စပဲဖြစ်ဖြစ်မေတ္တာတရားနဲ့ပတ်သက်တဲ့ကိစ္စပဲဖြစ်ဖြစ်စီးပွားလက်လာပွားနဲ့ပတ်သက်တဲ့ကိစ္စပဲဖြစ်ဖြစ်အလုတ်ကိုင်းစူးစမ်းအထုဆောင်ရွက်ရတဲ့ပညာရှာတာပဲဖြစ်ဖြစ်ဘဝမှာလွယ်လွယ်ကူကူရဖို့အတွက်အလွန်ခက်ခဲခဲ့ပါတယ်ကျွန်တော်ကိုယ်တိုင်လည်းဒီပင်နဲ့ပညာရကိုသင်ကြားတက်မြောက်ပြီးခொနည်းသားမီးကုညီကတင်နိုင်ဖို့လို့အတွက်ဒီပညာရတွေဟာအလွယ်တကူကောက်ယူရခဲ့တဲ့ပညာတွေမဟုတ်ပါဘူးသီလတမာရီကျင့်ကြံအထုတ်တွေဆရဏမေတ္တာတရားဒါတွေပေါ်မှာအတီတီတန့်ခိုင်မာအောင်ဆောင်ရွက်ပြီးတော့ခொနည်းသားမီးအလုံးတို့ရဲ့ဆရာတဆူဖြစ်အောင်မြင်စွာရည်တည်ရတာဖြစ်ပါတယ်ကိုကဒီလိုခက်ခက်ခဲခဲကြီးစားရုန်းကန်အထုတ်ရပြီမဲ့ကိုစီလာတဲ့ပြည်သက်တွေကိုတော့လွယ်လွယ်ကူကူချမ်းသာစေခြင်းနဲ့အောင်မြင်စေခြင်းနဲ့စစ်မှန်တဲ့မေတ္တာစေတနာဟာကျွန်တော်ရင်ထဲမှာထင်ရှားစွာရှိပါတယ်။ဒါကြောင့်ဒီနေ့လည်းပဲကျွန်တော်လွယ်လိုက်တဲ့ကြရရားဆိုတဲ့ခေါင်းစဉ်လေးနဲ့ကျွန်တော်ရဲ့ဆွေမျိုးညာတိမိတ်ဆွေသင်္ဟပဋ္ဌာန်းဆက်အလုံးတို့အတွက်ထူးထူးခြားခြားအကျိုးထူးရှိမဲ့ကြရရားလေးကိုမြင်မြန်သောသီလကိုစောင့်တည်ပြီးဖို့သူတော်ကြင့်ကြံအထုံနေတဲ့အခါမှာလက်ဆောင်ဖြစ်ချီးမြှင့်ပေးမှာဖြစ်ပါတယ်။ဒီရည်ရွယ်ကိုဆောင်ရွက်ပြီးတော့နှစ်ပေါင်းများစွာမှလည်းကျွန်တော်ရဲ့ဆွေမျိုးတွေမိတ်ဆွေတွေခொနည်းသားမီးတွေဟာအလွန်အကျိုးထူးတဲ့အောင်မြင်မှုတွေကိုရထားတဲ့ရည်ရွယ်တစ်ခုဖြစ်ပါတယ်နော်ဘဝမှာလူတော်တော်များများ90ရာခိုင်နှုန်းလောက်ကအလွယ်တကူပတ်စံတွေရခြင်းတယ်အလွယ်တကူအလုပ်တွေရခြင်းတယ်အလွယ်တကူမေတ္တာတရားတွေရခြင်းတယ်အလွယ်တကူအောင်မြင်မှုတွေရခြင်းတယ်ကျွန်တော်လည်းအလွယ်တကူရခြင်းခဲ့ဘူးတဲ့အချိန်ကာလတွေရှိခဲ့ဘူးတဲ့ဒါပေမဲ့ကျွန်တော်ဘဝမှာတော့လွယ်လွယ်ကူကူနဲ့ကိုမရခဲ့တဲ့အတွက်ကျွန်တော်ရဲ့မိတ်ဆွေတွေအားလုံးတော့လွယ်လွယ်ကူကူအောင်မြင်မှုတွေရပါစေလွယ်လွယ်ကူကူဝတ္ထုငွေကြေးတွေရပါစေလွယ်လွယ်ကူကူချမ်းသာကြပါစေဆိုတဲ့ကျွန်တော်ရဲ့သစ္စာအဋ္ဌံမေတ္တာအဋ္ဌံနဲ့ဒီရရားကိုပြောပြလမ်းညွှန်ပေးမှာဖြစ်ပါတယ်ကျွန်တော်ရဲ့စစ်မှန်သောမေတ္တာစစ်မှန်သောသစ္စာစစ်မှန်သောအဋ္ဌံကြောင့်ဒီရရားကိုဆောင်ရွက်ကြသောခொနည်းသားမီးအပေါင်းတို့သည်လည်းမုတ်ချလွယ်ကူလှင်မြန်စွာချမ်းသာမှုကိုရပါစေလို့တစ္ဆာပြုပြီးလည်းဒီရရားကိုဒီနေ့ညပြောပြပေးမှာဖြစ်ပါတယ်။တခါကပြည်မျိုးရံမှာဗီရင်ဟောပြောခြင်းတော့ကအလုပ်တစ်ခုရဖို့လို့အတွက်အလွန်ခက်ခဲနေတဲ့လူတယောက်ဟာကျွန်တော်စီကိုရောက်လာတယ်။ဒီလောက်ကမှမရရင်ဝင်ဝင်မရှိတော့ဘူး။ဝင်ဝင်မရှိရင်မိခင်ဝကြီးကိုစေဝါကုသဖို့တော့လည်းအဆင်မပြေတော့ဘူး။ဒါကြောင့်မို့လို့ဆရာရဲ့အယံဆွမ်းထက်တဲ့ရရားအယံထူးခြားတဲ့ရရားကိုကျွန်တော်ပြေးပါအဲ့ဒီရည်ရောင်လုပ်ပြီးတော့ကျွန်တော်လွယ်လွယ်ကူကူနဲ့အလုပ်ရခြင်းနဲ့ဗျာလို့တောင်းဆိုပူဇော်ဘူးလေကျွန်တော်ရဲ့စိတ်လင်းအောင်ဘယ်ဟောပြောတဲ့အခါမှာအဘမင်းတင်ကဩဝါဒအတိုင်းလောဘဒေါသမောဟကင်းစင်စွာစိုင်းရင်လေးလိုစီစဉ်ပြီးမိုးတင်လေးလိုလွံ့မြောတဲ့စိတ်နဲ့ကျွန်တော်စိတ်မှာလိုချလာတဲ့အတ္တတစ်ခုရတယ်အဲ့ဒါတော့ဘာလဲဆိုတော့လွယ်အိတ်ပါပဲလွယ်အိတ်ကိုလွယ်ထားတာလွယ်အိတ်နဲ့လူရတွေကိုရတာလွယ်အိတ်နဲ့ပတ်သက်ရင်အလွန်ထူးခြားတဲ့ဂမ်ဘီယာစွားရည်ရှိတာဆိုတော့ကျွန်တော်စိတ်အလင်းမှာသိလိုက်တယ်။ကြည့်တော့မင်းလွယ်ချင်တာပဲကွာလွယ်လွယ်ကူကူဖြစ်ရှင်ငါ့စီကိုလွယ်အိတ်တစ်လုံးယူလာခဲ့လို့ကျွန်တော်နှုတ်ဖြာရုတ်တရက်ထွက်လိုက်တယ်။ဟာဆရာလွယ်အိတ်နဲ့လုံလိုက်ရင်ကျွန်တော်အလုပ်ကလွယ်လွယ်နဲ့ရမှာလား။ကျွန်တော်စကားတစ်ခုကထပ်ထွက်တယ်။လွယ်အိတ်နဲ့လုံလိုက်ရင်မင်းလိုချင်တဲ့အလုပ်တွေရမှာမဟုတ်ဘူး။မင်းလိုချင်တဲ့ပတ်စံတွေလည်းရလိမ့်မယ်။မင်းလိုချင်တဲ့ချစ်ချင်းမေတ္တာတွေလည်းရလိမ့်မယ်။ပြောမယ်ဆိုရင်ကွာမင်းလွယ်အိတ်တစ်လုံးယူလာခဲ့အဲ့ဒီလွယ်အိတ်ကိုငါစီမံပေးမယ်ဆိုရင်စัจ java ရမရှိတဲ့မင်းလူချင်းနဲ့အရာတွေအားလုံးတော့ရနိုင်လောက်လေရဲ့လို့ကျွန်တော်ဟာထက်မြက်တဲ့စကားယုံကြည်တဲ့စကားအားပြည့်တဲ့စကားနဲ့အဲ့ဒီလူငယ်လေးတက်ကိုပြောဖို့လေလူငယ်လေးကလည်းဘလို့လွယ်အိတ်မျိုးလဲဆရာကျွန်တော်အဲ့လိုဆရာပြောတဲ့စကားကိုကျွန်တော်လုံးဝယုံကြည်တယ်ဆရာကလွယ်အိတ်နဲ့လွယ်လွယ်ရမယ်ဆိုတာတည်းကျွန်တော်စိတ်ထဲမှာတခုခုတကယ်သေးချာဖို့ရတော့မယ်လို့ယုံသွားပြီအဲ့တော့ကျွန်တော်ဘာလွယ်အိတ်လွယ်ရမလဲမင်းလိုတဲ့လွယ်အိတ်ဖြစ်ဖို့ပဲလိုတဲ့ဆိုတဲ့ခါမှာ तू ကအနည်းနာမှရှိတဲ့ဆွေဆန်တော်ဖျားဆောင်းနှန်းကနိဗ္ဗာန်ကိုပစ္စည်းဆိုင်တစ်ခုပါနေပြီးတော့ရဟန်းတန်ခါးတွေတုံးတဲ့လွယ်အိတ်တစ်လုံးအရေးကြီးဝင်လာလိုက်တယ်။ကျွန်တော်လွယ်အိတ်ကိုရတဲ့ချိန်မှာလက်ထဲမှာလွယ်အိတ်ကိုထည့်လိုက်တယ်။ဆရာသခင်တို့ရဲ့မေတ္တာတရားဆရာသခင်တို့ချီးမြှင့်တဲ့
အောင်တက်ဆရာသခင်တို့ရဲ့ချင်းမြင်ပေးကမ်းထားတဲ့သိတိတွေကိုကျွန်တော်အာရုံပြုတယ်ပြုပြီးတဲ့အခါမှာအီလွယ်ရေရာကိုယနေ့မှစာယူခုနှစ်သားမီးအလုံးတို့အတွက်အသုံးပြုပါမယ်အီလွယ်ကိုယေရယာအစီရင်ကိုဆောင်ရွက်တော်သူအပေါင်းတို့သည်အလုံးလွယ်ကူချမ်းသာခြင်းမဟုတ်ချာကိုဖြစ်ပါစေဆိုတဲ့တစ္ဆာဒိဋ္ဌံဆန္ဒပြုပြီးတော့ကျွန်တော်ဒီလွယ်ရေရာလေးကိုစီရင်လိုက်တယ်အဲ့တော့လွယ်ရည်ရာဆင်းတဲ့အခါမှာအလွန်လွယ်ကူပါတယ်။ဒါဆိုရင်ကျွန်တော်ဖုဒ္ဓတော်ဝတ်တဲ့အခါမှာအလွန်ထူးဆန်းစွာရတဲ့လွယ်ရည်လုံးမယ်။ကျွန်တော်ဘဝမှာကျွန်တော်ရဲ့အိစာတရားအောင်တတ်ကိုရတဲ့လွယ်ခေလုံးမယ်။ဒါကျွန်တော်ကိုယ်တိုင်ဝယ်ခဲ့တဲ့လွယ်ရည်မဟုတ်ဘူး။ကျွန်တော်ရဲ့ကျွန်တော်ကိုကူညီသောပန်းပိုးသောပါရမီဖြည့်သောကျွန်တော်ရဲ့ဖုဒ္ဓတော်ဒိဋ္ဌံခီးကိုအောင်စေသောအိစာတရားလွယ်ရည်ခေပဲ။ကျွန်တော်အဲ့လွယ်ခေထူရတယ်။အဲ့တော့ဒီလိုမျိုးချော့ရော်ရလားလူဖုံးကြီးလွယ်ကြီးမှရလာလွယ်ကြီးဆိုရင်ရပြီကျွန်တော်ကလွယ်ကြီးဟာလွယ်တယ်ဆိုတဲ့ဓာတ်မခက်ခဲတဲ့ဓာတ်ကလွယ်ကြီးမှရှိပြီးသွားပြီဘဝမှာဒါလေးလွယ်လိုက်တာနဲ့ဘာမဆိုရမယ့်ဓာတ်ဒါလွယ်တယ်ဆိုတဲ့အတန်နမိတ်ဓာတ်ရှိပြီဆိုတော့ကျွန်တော်သူကြီးပေးတဲ့လွယ်ကြီးတစ်ခုယူလိုက်တယ်ယူလိုက်ပြီးတဲ့အခါမှာလွယ်ကြီးပေါ်မှာလှင်မြန်အောင်မြင်စေတဲ့စမအခေယောရေးပြီးတော့အဲ့လွယ်ကြီးကိုစီရင်လိုက်တယ်မင်းကဘာလို့ကျင်တာလဲဆိုအလုတ်အမြန်ဆုံးလိုချင်တယ်အလုတ်အမြန်ဆုံးလိုချင်တယ်ဆိုတော့အလုတ်ကတင်းကိုနေမယ်ကွာအုံညုံလေးတညုံကိုမင်းခုငါပေးလိုက်တဲ့လွယ်ကြီးကိုဖះကမ်းမှာချိတ်လိုက်။တန်ကုန်ကလေးခုမှာချိတ်လိုက်။ချိတ်ပြီးရင်မင်းကအဲ့ဒီလွယ်ကြီးထဲကိုအုံညုံလေးတညုံထည့်လိုက်ပြီးတော့တနင်္ဂနွေနေ့အုံညုံလေးတို့ထည့်လိုက်ပြီးတော့လွယ်လွယ်ကူကူကျွန်ုပ်အလုတ်အမြန်ရစေလို့အမိန့်ပေးပြီးတော့အုံညုံလေးထည့်လိုက်တယ်။တနင်္ဂနွေနေ့လွယ်တဲ့ထဲကိုထည့်သွားပြီလေလွယ်သွားပြီပေါ့။ထိုကလေးဟာနောက်ထပ်ရက်မကြာခင်မှာအမှန်တကယ်မဟုတ်ချပြင်မျိုးရဲ့ဆေးရုံတစ်ခုမှာအလုတ်တစ်ခုရတော့ပါလေ။သူ့နာမည်ကတော့ဆောင်မင်းထုံးလို့ခေါ်ပါလေဒီချိန်ဆိုရင်နှစ်ပေါင်း20လောက်ကွဲကွာနေပြီဆိုတော့သူဟာဒီချိန်မှာအသက်30ကျော်35ဝန်းကျင်ကျော်မှာရှိနေပါလိမ့်မယ်ဒါပေမဲ့သူကဝမ်းမြောက်ဝမ်းသာနဲ့ပြေးလာပြီးတော့ဆရာရဲ့ဆရာလွယ်ကြီးကဆွန့်လိုက်တာဆိုရင်ကျွန်တော်ဘီရင်မင်းကိုစောင့်နေတဲ့လူအုပ်ကြီးကျော်မှာသူကဝမ်းမြောက်ဝမ်းသာချစ်ခိုးကြော်ပြီးပြောတဲ့အခါမှာသူကတုံတုံရင်နဲ့မျက်ရည်တွေပါဝဲပြီးပြောတော့ပြေးတက်ကဆရာရဲ့ဘလို့လွယ်လာလဲအဲ့လိုလွယ်လွယ်နဲ့ရသွားတာလဲလို့မေးတဲ့အခါမှာကျွန်တော်ပြည်သက်တွေအတွက်ပြည်မျိုးကလေးကလွယ်လွယ်ရမယ်လွယ်ရေးအစီအရင်လေးကိုစီရင်ပေးဖို့ပါတယ်အဲ့တော့အခုကျွန်တော်မိတ်ဆွေများအားလုံးကိုလည်းဘဝမှာငွေကြီးလွယ်လွယ်ရခြင်းလားဒါမှမဟုတ်အလုပ်လွယ်လွယ်ရခြင်းလားဒါမှမဟုတ်စာမှုပွဲအောင်ဖို့လွယ်အင်တာဗျူးဖြေတာလွယ်လွယ်ရခြင်းသားဆိုရင်ဘာတွေလုပ်ရမလဲဆိုတာလေးကိုကျွန်တော်ဒီနေ့ညပြောပြပေးမယ်ဆိုရင်ကျွန်တော်မိတ်ဆွေများအားလုံးတို့နဲ့တကွဆွေမျိုးမိတ်ဆွေပြည်သက်များအားလုံးတို့တိုင်အောင်အကျိုးထူးအနန္တရှိသွားလိမ့်မယ်လို့ယုံကြည်ပါတယ်ကျွန်တော်ရဲ့စိတ်မှန်သောမေတ္တာကျွန်တော်ရဲ့စိတ်မှန်သောတစ္ဆာကျွန်တော်ရဲ့ကျင့်ကြံအားထုတ်သောသရဏအားတို့ကြောင့်ဤရေရာကိုဆောင်ရွက်တဲ့သူဟာအမှန်မဟုတ်ချဘဝမှာလွယ်လွယ်ကူကူအောင်လံထူ၍လူရဆန္ဒပြည့်ပါစေလို့တစ္ဆာပြုပြီးတော့လွယ်လွယ်ကူချမ်းသာစေတဲ့လွယ်ရေရာလေးပြောပြမယ်နော်အဲ့တော့လွယ်တဲ့လွယ်တစ်လုံးရှင်ရပြီအဲ့လွယ်ကိုဖျားကမ်းမှာတန်ကုန်းကလေးတစ်ခုမှချိတ်မယ်တန်ကုန်းတစ်ခုမှချိတ်ပြီးကိုရီးယားအလုပ်လုပ်ချင်တာဆိုရင်အုံညုံလေးထည့်မယ်ပေါ့ပတ်စံလိုချင်တာဆိုရင်ကန်းကွန်ညုံလေးထည့်မယ်ပေါ့အဲဒီတက်ကိုကန်ထူးချင်တယ်ဆိုရင်တော့တင်းနာနေတိုင်းတင်းနာနေတိုင်းလွယ်ကြီးထဲကိုပတ်စံလေးထည့်ပြီးတော့အလွယ်လွယ်ကူကူပတ်စံလေးရပါစေပေါ့အိစာတရားလွယ်ကြီးပဲလေကိုလိုချင်တဲ့ဆန္ဒရှိရင်ရမှာနော်မလိုချင်တော့မရဘူးဂမ်ဘီယာမှာအလိုဆန္ဒအရေးကြီးတယ်ဆန္ဒဟာငယ်ထိတ်ရောက်ရင်အောင်မြင်မှုပါထိတ်ဆုံးရောက်တယ်အဲ့တော့ကိုကပတ်စံလိုချင်တာပဲလွယ်ကလေးချိန်တာပြီးတော့ပတ်စံလေးထည့်ပြီးဆူတောင်းမယ်တင်းနာနေတည့်ရပဲထည့်ရမှာလေတင်းနာနေကြရင်ပတ်စံလေးတည့်ရထည့်မယ်ဆူတောင်းမယ်ငွေလွယ်ကူရပါစေပေါ့နောက်တပတ်တင်းနာနေကြရင်တည့်ရထည့်မယ်ကိုလူတိုင်းတန်းနိုင်တဲ့ငွေကြီးပေါ့လူတိုင်းတန်းနိုင်တဲ့ပတ်စံလေးထည့်မယ်ကိုကငွေကြီးမဟုတ်ဖက်နဲ့အလုပ်ကိုလိုချင်တဲ့ဆိုရင်အုံညုံလေးထည့်မယ်ဟုတ်ပြီနော်အခုကနံပါတ်၁အလုပ်လိုချင်တဲ့သူကအုံညုံလေးတညုံထည့်ပြီးဆူတောင်းလိုက်အောင်နဲ့လွယ်လွယ်ကူနဲ့အလုပ်ရသွားတယ်အဲ့တော့ကျွန်တော်မိတ်ဆွေများထဲမှာဒီကတည်းကကုံစင်းနှုံးနေခေတ်ကာလအချိန်တောင်အလုပ်တွေကဝန်ထမ်းတွေလျှော့ချပြစ်တယ်ဒါဆိုကို့မှာအလုပ်လုပ်နေရဆိုရင်အိမ်မှာလွယ်ကလေးတစ်လုံးနဲ့ကိုဖခင်ကမှချိတ်အုံညုံလေးထည့်ပြီးတော့ဆူတောင်းလိုက်ပေါ့လွယ်လွယ်ကူကူအလုပ်ရပါစေပေါ့အဲ့တော့မိတ်ဆွေတွေကျွန်တော်ပြည်သက်တွေအတွက်လွယ်ကလေးတစ်လုံးပဲရှားမှလေအုံညုံလေးကလည်းလွယ်လွယ်ကူရှားရတယ်ခက်သလားမခက်ဘူးလွယ်လွယ်လေးနဲ့အဆင်ပြေမယ်နော်ဒုတိယပတ်စံလေးလွယ်ကူရခြင်းနဲ့အကျိုးတွေဆက်ခြင်းနဲ့အာဘယ်ဟုတ်ပေးခြင်းနဲ့မိဘကိုကြော့ခြင်းနဲ့ဘာဝဲခြင်းနဲ့ပတ်စံလွယ်ကူဝင်ဖို့လို့အလုပ်မရှိဘဲနဲ့ဝင်လာဖို့တော့ခက်တာပေါ့အလုပ်တစ်ခုရှိနေတယ်ဆိုရင်အဲ့ဒီလောက်ကဝင်ငွေလေးလွယ်ကူရလာဖို့ဖခင်ကမှလွယ်ကလေးချိတ်ပါအဲ့ဒီလွယ်ကလေးတွေကိုတင်းနေတာနေတိုင်းပတ်စံလေးထည့်ပါတပတ်စံလေးထည့်ပါနော်ပြီးရင်ကျွန်တော်လွယ်ရေးအယောင်လေးပြောပြပေးမယ်နော်ကိုစော်လွင်လာဟဲ့ဟုတ်ပြီနော်လန့်ထည့်မယ်နောက်တစ်ခုကဈေးဆိုင်ဈေးရောက်မကောင်းလို့အင်္ဂါနံပေါ်ဆိုင်ဆိုတာဈေးဆိုတာအင်္ဂါနံပေါ်အဲ့ဆိုအင်္ဂါနံအညွန့်ဆိုလွယ်လွယ်ကူပါရှိလဲစော်စိမ့်ညွန့်
အင်္ဂါနေ့ရောက်တဲ့ရောက်တဲ့လွဲခရက်စွာစိမ့်ညွတ်ထဲမယ်ဈေးရောက်ကောင်းပါစေလွယ်လွယ်ဘူးရောက်ထွက်ပါစေပေါ့နော်ထဲမယ်ထူးခြားလိမ့်မယ်နော်ကိုဈေးရောက်လာအရန်လွယ်ဘူးလိမ့်မယ်စမ်းကြည့်လိုက်စမ်းကြည့်လိုက်နော်လွယ်ဘူးလိမ့်မယ်အဲ့တော့လူမှုရေးတွေအဆင်မပြေဘူးဟာကိုနဲ့ကလူတွေနဲ့ကကိုမျက်နှာမြင်တာနဲ့လူတွေကကိုအမြင်ကပ်နေတယ်ဘယ်သူနဲ့တွေ့လိုက်တွေ့လိုက်ဟဲ့ရန်စကားကြီးပြောနေရတယ်လူတွေကကငါမြင်တာနဲ့အဆွဲကောင်းကောင်းနဲ့ဘလူးမြန်ထင်နေလားမသိဘူးပတ်ဝန်းကျင်နဲ့အဆင်မပြေတာလူတွေနဲ့ပတ်သက်ရတာအဆင်မပြေတာကိုပြောလိုက်ရင်လူတွေကကိုလက်မခံတာဆိုရင်လွယ်လွယ်ကူကူလူတွေနဲ့အဆင်ပြေအောင်ဗိုလ်ဒုနံဖြစ်တဲ့ရွက်လာညုံလေးတညွတ်ထဲမှာပေါ့ဗိုလ်ဒုနေမှာထဲမှာပေါ့နော်တပတ်လုံးအကုန်လုံးရှောင်မထဲနဲ့တော့ကိုအရေးကြီးတဲ့ကိစ္စပဲထည့်ရမှာတော့ကြတင်းရတင်းငွေလေးကြငါအလုပ်လွယ်အောင်ဟာဥညုံအာတင်းနာလေးကြငွေလေးလွယ်အောင်ဟာပတ်စံအာအင်္ဂါလေးကြဈေးရောက်တော့ဆိုရင်လွယ်ထဲမှာဂျယ်ရီယာချီတာနဲ့မတူဘဲနဲ့အမိုက်ပုံနဲ့တူသွားလိမ့်မယ်နော်အဲ့တော့မိမိကဘာဖြစ်ချင်တာလဲဆိုရဆန္ဒတစ်ခုတည်းကိုပြင်းပြစွာလုပ်ရမယ်ပတ်စံကိုလိုချင်တာလားလွယ်လွယ်နဲ့ပတ်စံလိုချင်တင်းနာလေးပဲလုပ်အလုပ်လိုချင်တာလားအလုပ်လိုချင်တယ်ဆိုရင်အုံညုံကိုတင်းငွေပဲလုပ်။ Okay ဟုတ်ပြီနော်။ဈေးရောက်ကောင်းနေတာဈေးရောက်ကောင်းနေတဲ့ဆန္ဒတစ်ခုပဲရှိရဆိုရင်အင်္ဂါနေ့ကျရင်စော်သိညွတ်ထဲ။လူတွေကလုံးနဲ့အဆင်ပြေချင်တာလူတွေကကိုယ့်ကိုမြင်လိုက်တာနဲ့အမှုပညာရှင်လိုမျိုးရုပ်ရှင်မင်းသားလိုမျိုးအဆိုတော်လိုမျိုးလူတွေတွေ့လိုက်တာနဲ့ကိုယ့်လူတွေဟာချစ်နေအောင်လူတွေရဲ့ကိုယ့်ကိုပုံမှာကိုယ့်ပုံမှာမြင်လိုက်တာနဲ့လေးစားနေအောင်ခင်နေအောင်ဆိုရင်လွယ်ထဲကိုရွက်လာညွတ်ထဲပေါ့နော်။နောက်တစ်ခုကအောင်မြင်ချင်တာဥပမာဆိုပါစို့ကိုကအင်အားယူသွားပြီမယ်အောင်မြင်ခြင်းနဲ့နော်ဆောင်းဝဲသွားပြီအောင်မြင်စစ်စစ်တယ်နိုင်ငံခြားထုတ်ဖို့အောင်မြင်ခြင်းနဲ့တင်မော့တက်ဖို့လို့တော့သွားပြောမယ်အောင်မြင်ခြင်းနဲ့ပတ်စံအကျွေးတောင်းဖို့သွားပြောခြင်းနဲ့အောင်မြင်ခြင်းနဲ့နောက်တစ်ခါကိုကသူများကိုပတ်စံအကူအညီတောင်းဖို့သွားခြင်းနဲ့အောင်မြင်ခြင်းနဲ့အောင်တက်ဆိုတာဇဗူဒီဘာလက်ရတောင်ကျွန်းဩဘာနမိတ်ထွန်းမှာအောင်တပြေဆိုတာအရေးကြီးတဲ့အညွန့်ဒီထဲမှာပါတယ်ဒါကြောင့်ကျွန်တော်တို့ဓာတ်စခန်းတွေမှာဆိုရင်ဝိဇာစခန်းမှာအောင်မြင်ပန်းဟာပန်းမြန်မာလာပဲနော်အဲ့တော့တပြေညွန့်ရှာမယ်အကိုင်းနဲ့အညွန့်မှရလားအာဆီယံမှရလားကိုပေါ့ကိုသွားချုံရလားချန်နဲ့အညွန့်ရလားမမင်းနဲ့အောင်တပြေပင်ဖြစ်ရင်အောင်တပြေညွန့်ဖြစ်ရင်ရပြီနော်တပြေဖြစ်ရင်ရပြီလွဲကလေးတွေကိုတပြေပန်းလေးကောက်ထည့်လိုက်မယ်ပေါ့လွယ်လွယ်ကူအောင်ပါစေပေါ့အင်တာဗျူးသွားဖြစ်မယ်လွယ်လွယ်ကူအောင်ပါစေနော်နောက်ဆုံးနော်ကိုကမေတ္တာရေးသွားဆိုမယ်ဆိုတော့လွယ်လွယ်ကူအောင်ပါစေဆောင်းဝဲသွားဖြစ်မယ်လွယ်ကူအောင်ပါစေစစ်စစ်တဲ့အဖြစ်အောင်ပါစေအဲ့နော်စစ်တဲ့အဖြစ်အောင်မယ်နိုင်ငံခြားသွားမယ်ကိစ္စလည်းပြောပြမယ်နော်ခဏလေးစိတ်ရှိပြီးစောင့်ပြပါလေနော်ကဲတော့အောင်မြင်ခြင်းတဲ့ဥစ္စာအင်တာဗျူးဖြေရမှာအခုဆိုတန်ရုံးအင်တာဗျူးတွေဖြေတာလွိုင်းနဲ့လုတ်ပြလိုက်လို့အောင်မြင်သွားသူတွေရှိတယ်နော်ရှိတယ်ရှိတယ်ကျွန်တော်ဒီတန်းမှာရှိတယ်နော်အဲ့တော့လွိုင်းထဲကိုတပင်းညွန့်လေးထည့်ပြီးသွားပြောင်းအောင်မြင်တယ်အဲ့ဒါဘယ်နေလဲဆရာကျွန်တော်တို့မွေးနေ့လောက်မလားဘာမလို့ねအဲ့ဒီဖြေရမယ်နေမင်းလဲစောစောမှာလွိုင်းထဲကိုတပင်းညွန့်ထည့်လိုက်ထည့်ပြီးထည့်လိုက်တဲ့အချိန်မှာပဲဒီနေ့အင်တာဗျူးသွားဖြေမှာအောင်ပါစေထည့်လိုက်တဲ့အချိန်မှာပဲဒီနေ့ကျွေးသွားတောင်းမှာအောင်ပါစေထည့်လိုက်တဲ့အချိန်မှာပဲဒီနေ့ခြံရောင်းဖို့လို့ချိန်ဆထားတာအောင်မြင်ပါစေဒီနေ့ဘာဖြစ်ပါစေအဲ့ဒါအောင်မြင်ပါစေကဘယ်နည်းမဟုတ်ဘူးဘယ်ရလဲမဟုတ်ဘူးအောင်မြင်ရင်းလေးထည့်ပြီးတော့ဆုတောင်းမယ်မေတ္တာရေးအတွက်ကျွန်တော်တို့ကံပြင်းရမှာနှင်းစီပန်းမြက်ဟာမေတ္တာတရားရဲ့သင်္ကေတသို့မဟုတ်ချစ်ချင်းမေတ္တာကိုလွှမ်းမိုးနိုင်တဲ့ပန်းဒါကြောင့်မလို့ချစ်သူကောင်းမလေးနဲ့တွေ့တွေ့မယ်ကိုချစ်သူကကိုကိုမေတ္တာရှိစေခြင်းနဲ့အဲကိုထားတဲ့မေတ္တာတွေကိုပေါ်တမ်းပြန်စေခြင်းနဲ့ကိုအရန်ကိုပဲမေတ္တာရှိတာချစ်တာသူကလက်ဆောင်တွေပေးတာသူကြွေးတာမွေးတာလိုချင်တဲ့ဆိုရင်လွိုင်းထဲကိုနှင်းစီပန်းလေးထည့်လိုက်ဒီနေ့တွေ့ရမယ့်ချစ်သူနဲ့အားလုံးအဆင်ပြေပါစေနော်ကဲကောင်းပြီအချေးလဲပါပြီငွေကြီးလဲပါပြီအလုပ်လဲပါပြီကျမ်းမာရေးကောင်းခြင်းလို့လွယ်တာပေါ့တောက်မဲ့ဆေးတွေလွှဲတဲ့ထဲလိုက်လေကဲဒီဆေးတွေနဲ့တောက်မဲ့လွယ်လွယ်ကူကူကျမ်းမာစေဟုတ်လားပြီးအဲ့လွှဲတဲ့ဆေးထုတ်တော်လို့ရတယ်လေနော်အဲ့တော့ကျမ်းမာရေးကတော့လည်းတည်သွားပြီနော်နိုင်ငံခြားကိုသွားကျင်တယ်ဘယ်နိုင်ငံကိုသွားကျင်တာလဲဥပမာစင်ကာပူသွားကျင်တာလားအင်္ဂလန်ကိုသွားကျင်တာလားဩစတေးလျသွားကျင်တာလားသူတို့နိုင်ငံရဲ့အလံကိုလွှဲတဲ့ထဲလိုက်ပေါ့ကိုပိုင်ပြီလေလွယ်လွယ်ကူကူစင်ကာပူသွားနိုင်ပါစေလွယ်လွယ်ကူကူထိုင်းနိုင်ငံကိုသွားနိုင်ပါစေလွယ်လွယ်ကူကူမလေးရှားသွားနိုင်ပါစေနိုင်ငံအလံတော့မှားမထည့်တဲ့ပေါ့တော့ကြာကိုကထိုင်းတော်ကိုကြိုးစားပြီးအင်္ဂလန်ရောက်သွားမယ်နေနော်အဲ့ဒီနိုင်ငံရဲ့အလံလေးတခုတော့ရှားရမယ်ထည့်ရမယ်ဒါလည်းကုန်ကျစရိတ်မများဘူးကွန်ပျူတာဆိုင်တွေမှာမေးလိုက်နော်ထိုင်းနိုင်ငံအလံလိုချင်လို့ဘယ်ဟာဆိုသူတို့အင်တာနက်ကနေရှားပေးလိမ့်မယ်နော်ကဲကောင်းပြီအဲ့တော့ကျွန်တော်တို့ဒီအားလုံးကဟိုအလူတန်းနေလေလှုပ်ချင်တာရှိတာပေါ့ဒါမှဟောအလူအလွယ်ကူဖြစ်ချင်တယ်အာရှင်နေပြုမယ်ဘယ်ဟာပြုမယ်ပေါ့နော်အဲ့အလူလုံးမဲ့အလူလုံးမဲ့အခါမှာကျွန်တော်တို့ကဖိတ်စာဖိတ်ကြတာလို့လုပ်ရတာရှိတယ်။မင်္ဂလာဆောင်နေလို့တဲ့အခါမှာဖိတ်စာလို့ဖိတ်ကြရလို့ရှိတယ်။အဲ့လိုဆိုတော့လွိုင်းထဲကိုကိုအလူလုံးမဲ့ဖိတ်စာလေးကောက်ထည့်လိုက်ဒီအလူလွယ်လွယ်ကူကူအောင်မြင်ပါစေ။ဆိုရင်အလူမှာရံဖြစ်တာလေးတို့ငွေလိုတာလေးတို့ဘာမှမဖြစ်တော့ဘူး။နောက်တစ်ခါမင်္ဂလာဆောင်မဲ့ဖိတ်စာကြီးလုပ်ပြီးပြီးဒါမှမဟုတ်လက်မှတ်လေးထိုးပြီးပြီးအမင်္ဂလာခန်းသားကြီးလုပ်မဲ့လွယ်လွယ်ကူကူဖြစ်ချင်လွိုင်းထဲကိုထည့်ပေါ့လွိုင်းထဲကိုထည့်ဆူတောင်းပေါ့အဓိကပြောချင်တာကအိဆာတရားလွိုင်းပဲလို့ဝိဇာစကားမှောက်ရှိတယ်နော်အိဆာတရားလွယ်အိဆိုတဲ့စကားဝိဆာမှာပဲရှိတယ်။အဲ့တော့လွယ်အိဆိုတာကျွန်တော်တို့တာမန်ပဲထင်တာ။ဒါပေမဲ့ဂံမီရဲ့သဘောကဘယ်လောက်ဆန်းကျင်လဲဆိုတော့ကျွန်တော်တို့
ငငယ်တော့ကြောင်းတက်တော့ကြောပိုင်းနဲ့တက်ခဲ့ရမှာဘူးလွယ်ရင်းနဲ့တက်ခဲ့ရတာဘာကြောင့်လဲလွယ်လွယ်ကူပညာသွားတယ်ဘို့လို့တက်ခဲ့ရတာစာအုပ်တွေကျွန်တော်ထည့်ရတယ်ပေတိုင်းတွေထည့်ရတယ်ခဲတိုင်းတွေထည့်ရတယ်ကျွန်တော်အဲ့ဒီနဲ့သုံးတယ်ကျွန်တော်ပညာကိုထူးချွန်ခဲ့တယ်လွယ်ကူခဲ့တယ်အောင်မြင်ခဲ့တယ်အခုကြောပိုင်းတွေနဲ့တက်ရတဲ့ခင်မှာအရန်ကိုပဲစမ်းကြဲသွားကုန်ပြီအရန်စမ်းကြဲသွားပြီမလွယ်တော့ဘူးပစံတားကုန်မယ်ဟာဟိုကြောင်းတင်ရမယ်ဟိုဆီယာနဲ့တင်ရမယ်နိုင်ငံခြားသွားတင်ရမယ်ဟာဘယ်သွားတင်ရချုပ်ချက်တွေခံမကုန်ဘူးလားလှုပ်တွေရှုပ်မကုန်ဘူးလားမိဘတွေပစံကုန်ကြမများကုန်ဘူးလားပညာရေးဟာလွယ်ပျောက်သွားတဲ့အချိန်မှာပဲမြန်မာပြည်ရဲ့ပညာရေးဟာအလွန်စမ်းကြဲစမ်းပြကုန်ပါလေအဲ့တော့ကျွန်တော်အခုဒိဋ္ဌံမှာကျွန်တော်ဒီပို့သူတော်လွယ်ခင်းနဲ့ကျွန်တော်ဒိဋ္ဌံလည်းဟိုအံဩစရာကိုပြောတာမဟုတ်ပါဘူးဒီနေ့ဆိုရင်ဩဒဘင်းစားကျင်တာ300လောက်ရှိပြီဒါပေမဲ့စိုးလူတဲ့တက္ကသိုလ်ကမကဟိုကိုစားကျင်တာတောင်းလို့ရမှာမဟုတ်လေအဲ့တော့ကိုယ့်အောက်လေးငြိမ်နေရတယ်ဒါပေမဲ့လွယ်ခင်းကိုမနေ့ကလှုပ်တယ်ဩဒမီစားရင်ကောင်းပါပဲကွာလွယ်လွယ်ကူလေးစားကျင်တယ်ဒီကိုကပတ်စံပြီးတယ်ဝယ်စားလို့ဝယ်စားမှာမဟုတ်ဘူးဒါပေမဲ့ဒီနေ့ကျွန်တော်စီမှာကျွန်တော်ဝိုင်းဝန်းကူညီပေးနေတဲ့ဦးကျော်ရဲ့မိတ်ဆွေစီကလည်းကျွန်တော်ဒီနေ့ဩဒမီစွန်စားရတယ်ဒါနီးစားဆုံးဟောင်းပြပြရအောင်နော်ပြပြတာအဲ့တော့ပြောချင်တာကတော့ဂမ်ဘီယာဆိုတာဘိုင်ယန်မများစေနဲ့အဘမင်းသိခါမှားသွားတာအဲ့တော့ခက်ခက်ခက်ခဲကြီးဖျားရွှေချမှနော်ရွှေချတဲ့တန်လျက်ကြီးဆောင်မှဂရောဘွေးကြီးအကြီးကြီးထိုးမှနော်ငွေကုန်ကြီးကြသိန်းတောင်းချီကုန်မှဆွမ်းတာမဟုတ်ပါဘူးပေးတဲ့ဆရာကမေတ္တာကြီးစွာအလောဘလောဘမရှိပဲပေးတဲ့ယနေ့ဟာယုံကြည်သနာကြီးစွာရှိတဲ့သူတွေဆောင်ရွက်မယ်ဆိုရင်အလွန်ဆွမ်းထက်ပါလိမ့်မယ်အလွန်ကိုဆွမ်းထက်မယ်တိတိတတ်တာကိုဆွမ်းထက်မယ်အလုပ်ရကိုလုပ်တယ်ဗျာကံမကောင်းလို့အလုပ်မရအောင်ဆိုရင်တော့မှလက်တော်အလုပ်ကလေးတစ်ခုတော့ဝင်လာလိမ့်မယ်ငွေမဝင်လို့လုပ်တယ်ဗျာကံမကောင်းလို့ငွေကန်ညံ့နေလို့မဝင်သေးဘူးဆိုရင်တော့အဖက်ဖက်ကကူညီတဲ့ငွေကြေးတွေပေါ်လာမယ်ကဲတော့စားစရာတွေလိုတယ်ဟာစားစရာပေါ်ကျင်တယ်လွယ်ရတဲ့စားစရာတွေများဝင်မှထဲပေါ့ပြီးရင်ဒါထုတ်ပြီးတော့လှူလိုက်စားလိုက်ဒါရတာပေါ့နော်ပြောချင်တာကတော့ဂမ်ဘီယာသဘောနဲ့အလွန်လွယ်လွန်းတဲ့လွယ်ကလေးတစ်လုံးနဲ့ကျွန်တော်35နှစ်လောက်တိုင်တိုင်ကျွန်တော်ဘဝမှာကျင်လည်ခဲ့ပြီးပြီအခုဘုသူတော်ဘဝမှာတော့ကျွန်တော်ဒါတွေကိုအိတ်သွန်ဖာမောက်ဆရာသားမချန်မိတ်ဆွေများအားလုံးတကယ်အကျိုးထူးရှိအောင်ကျွန်တော်ပြောပြလိုက်ပြီးပြီနော်ကဲအဲ့တော့လွယ်ကလေးတွေနဲ့လွယ်လွယ်ကူကူအောင်မြင်တဲ့ယရိယကိုဒီနေ့ညလမ်းညွှန်လိုက်ပြီနော်ဆရာခန့်ကျော်သွားရင်ခမည်းဘုသူတော်လုတ်ပြီးတော့တိတ်တိတ်တင်နဲ့စီရင်ပေးတဲ့လွယ်ကြီးမှာပဲစွန့်တော်မှာလာမဟုတ်ဘူးနော်ကို့ဘောက်ကိုဖျားသောနဲ့ဘုန်းကြီးလွယ်ကြီးကလုံပြီပါဖျားသောနဲ့ဘုန်းကြီးလွယ်ကြီးကလေးကိုဝယ်ပြီးတော့ကို့ဘောက်ကိုစီရင်လိုက်ရတယ်နော်ဒါဘုန်းကြီးလွယ်ကြီးကလေးဘုန်းကြီးလွယ်ကြီးကအိမ်မှာချိန်တာပြီးစီရင်လိုက်ရတယ်ကဲပေးသက်ကိုပြန်ပြီးအနှစ်ချုပ်ရင်ဘဝမှာကျွန်တော်ဟာခက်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 ဖြတ်တန်းခဲ့ရပါတယ်လွယ်ကူတာဆိုလို့ရေတောက်တာပဲလွယ်ခဲ့တယ်အဲ့တော့အခုကျွန်တော်မိတ်ဆွေတွေအတွက်တော့အလွန်လွယ်တဲ့ယရိယာဆန်းကိုကျွန်တော်လက်ဆောင်ပေးလိုက်ပြီနော်ဒီယရိယာကိုဆောင်ရွက်ပြီးတော့အလွန်အကျိုးထူးကြပါစေလို့ဆုတောင်းမေတ္တာပို့သပါရနော်ကဲဒီနေ့ညဒီအစီအစဉ်ကိုစောင့်မျှော်ကြည့်ရှုတဲ့ခွန်ရင်းအသိုင်းများအားလုံးကျေနပ်ဝမ်းမြောက်နိုင်လိမ့်မယ်လို့ယုံကြည်ပါတယ်ကျေနပ်ဝမ်းမြောက်နေလိမ့်မယ်လို့လည်းယုံကြည်ပါတယ်အဲ့ဒီအစီအစဉ်လေးကိုလည်းတစင်စကားတစင်နာနဲ့ဒီနေရာလေးကဒီလိုအကြောင်းအရာလေးသိခဲ့တယ်ဆိုတာကိုလည်းပြည့်ပြည့်စုံစုံလေးပြန်လဲဖြန့်ဝေကြပါလို့နော်မပြည့်မစုံနဲ့တယောက်ပြန်ပြောကျွန်တော်ဖုန်းနေဖြစ်ရတယ်အဲ့လွယ်ကြီးကအဖြူရောင်လားအနီရောင်လားလာမေးမယ်ပြီးတော့အဲ့လွယ်ကြီးကဘာလို့အမှားလဲအဲ့တသလုံးဆောင်းအမှားလားဆိုရင်လာမေးနေမယ်နော်အလွန်အရေးကြီးတဲ့ကိစ္စမျိုးဆိုရင်တော့တစ်ခါစီရင်ပြီးရင်တော့လွယ်ကြီးကိုဝိတ္တငွေထည့်ပြီးတော့တင့်တော်တဲ့လူတယောက်ကိုလှူဒန်းလိုက်ဖို့လို့အတွက်လှူဒန်းလိုက်ရတာပါဤလွယ်ကြီးဟာအိဆာတရားလူတရားစီသောအလွန်လွယ်ကူချမ်းသာစီတဲ့အစီရင်အဖြစ်ခொနည်းသားမီးအလုံးတို့အတွက်အကျိုးရှိပါစေလို့ဆုတောင်းမေတ္တာပို့သရင်ဒီနေ့ည live season ကိုဒီမှာဒီကုန်းကံပအဆုံးသတ်ခွင့်ပြုပါခင်ဗျာ